ဒီတိုင်းမရိုက်မဲ့အတူတူထိုင်နေမဲ့အတူပတ်စံမရမဲ့အတူတော့ညာ1000ရရ2000ရစာဝန်နေရွတ်ပြေလျောင်းတော့ဖြစ်တယ်လို့ကြုံနဲ့တက်နဲ့ကြုံတယ်လို့လေကိုတက်စီးပြီးလော်နေကြပါတယ်အဲ့တိုင်းပဲခီးဆက်နေရကြာဟုတ်ကဲ့ဟုတ်ကဲ့အား30ငါး40ဖြစ်ကုန်ပြီဒို40ကျော်သွားပါပြီနုပညာတက်တန်းနေကြာတက်တန်းနေ40ကျော်45လေးငိမ့်ဟဲ့လားရဲအောင်ရန်အောင်ကျော်သူစိုးသူကျော်ရောင်အဲ့ခေတရာတို့တွေစားခဲ့ကြအခုချိန်ထိဒီတို့တို့ပြည်တည်ဦးချိန်ပြီးရတဲ့နေရာနေရတော့ရိုက်နေကြတာအခုကတော့ဒီပေလုတ်တွေရှိထားတယ်ဒီပေလုတ်တွေအဲ့စားလေးတွေရှိတယ်ပေါ့နော်ဒီပေစားနောက်ဆုံးကလေးတွေစားတင်တာစားဆိုင်းစားချောင်းစားတင်တာမဟုတ်တယောက်စားတင်တာနေပေးတယ်အဲကြောင့်အဲ့လုပ်ငန်းတစ်ခုကတော့အိုင်တင်ကတော့အများနဲ့မပြတ်ဘူးပေါ့နည်းနည်းလေ့ကျင့်ပြီးသားဖြစ်နေတယ်အဲ့ဒီတော့ဘာဆိုင်ရလဲလို့လုံနေကြပါဘာ။ဟာဒီလိုပါပဲကုသလိုပါပဲ။ဒါပေမဲ့ကိုသူကတော့ဟိုတင်တန်းနေပါလိရှိနေတဲ့အခါကျတော့ဟွာဖြစ်တာပေါ့လေ။ဥရောအနေနဲ့ကျတော့ဟိုဘယ်လိုခေါ်မလဲဒီကားရိုက်မှမရှိရင်လည်းဟိုထိုင်နေရတာတွေကတော်တော်လေးကြာပါတယ်။တော်တော်ကြာတယ်။ဟိုဒါပေမဲ့လို့ဂျားထဲမှာအဲ့လိုဇာလန်တွဲလေးတွေပါလေးတွေဝင်လာတဲ့အခါကျတော့ဟိုရတာနည်းတယ်ဆိုပေမဲ့လို့ဟိုမိသားစုအတွက်တော့နည်းတယ်တော့ခံစားရတာပေါ့နော်။ဟိုအရင်လိုတော့မကောင်းတော့ဘူးဟိုကားရိုက်လို့တိတ်ပြီးတော့ဟောမဖြစ်တော့ဘူးတပိုင်းကြီးကခေစည်းကြောင်ပြောင်းလို့လူငယ်ဒီဘိုင်းနေနဲ့ဟိုအတူတွဲပြီးရိုက်နိုင်အောင်အလုံးလုံးနိုင်အောင်တော်တော်ကြိုးစားနေရတာပေါ့အဲ့လိုဖြစ်နေအခုကခေစည်းကြောင်ကိုတော်တော်ပြောင်းနေတယ်အဲအဲ့လိုဖြစ်သွားတယ်အဲ့တော့လူကြီးတွေကဟိုနောက်ကိုတဖြည်းဖြည်းဆုပ်ဆုပ်ပြောလူငယ်တွေကတိတ်တူတူဒါဟိုကတော့အစီလားနဲ့ဒီတိုင်းမျိုးတော့မပါဘူးအခုချိန်ထိဟာလာမြန်မာကားတွေအားပေးနေမြန်မာပြည်သက်တွေကဘသူနဲ့ဘသူနဲ့နာမည်မတွဲမိကြသေးဘူးအဲ့ချိန်ကြီးလည်းတို့ကစူးစမ်းပေးနေရတယ်နောက်အစ်တည်းတည်းလည်းရုပ်ရှင်တွေကလူကြီးဘွားပဲအဲ့လိုမနေတွန်းလန့်နေရအော်ဟိုလူကြီးရုပ်ရှင်တွေကလူကြီးဆိုတော့တွန်းလန့်နေရသေးတယ်အဲ့အတွက်ကိုကာမီအောင်တို့ဒီမှာစူးစမ်းနေရသေးတယ်အဲ့နောက်တော့ဆိုရင်လည်းနာမည်လေးတွေတွဲမိအောင်လုပ်ပေးကြပါဒါရိုက်တာတွေဘသူရိုက်ပါတယ်လေဒါရိုက်တာတွေကစကြည့်ပေးကြပါအဲ့ဒါလေးနဲ့အရင်တုန်းကကိုထူးသားတို့ကိုမောင်မောင်မျိုးသားတို့အားပေးသလိုပေါ့အခုချိန်မှာလည်းဟိုကိုမောင်မောင်မျိုးသားတို့ကုထုသားတို့တွေဆက်ပြီးအားပေးပါလို့ပေးတတ်ကိုပြောချင်ပါတယ်တို့တွေကပီတိစားတဲ့လူတွေပါချမ်းလည်းမချမ်းသာကြဘူးနော်ဒီလိုပဲရုံးကန်လှုပ်ရှားနေဒီလောကမှာပဲတန်တရားလည်းကြီးကျင်နေကြတာတို့သေးတဲ့အထိတော့တတ်နေသေးပြည်သူကိုတို့တတ်နေပညာနဲ့ဟိုလူကြီးပြုမယ်လူကြီးပြုပြီးတော့တို့ရတဲ့ပညာရသေးတယ်နောက်လည်းဆက်ပြီးတော့လည်းလူကြီးပြုနေအောင်ပါဟုတ်ကဲ့မသိမချင်းတော့လုပ်နေကြမှာပါဟုတ်ကဲ့ဟုတ်ကဲ့ဒီဆယ်လီဘရီတီကမေးတဲ့ကျွဲတို့နှစ်ယောက်ပေါင်းမှာတလွာဖြစ်တဲ့ celebrity တယောက်စာအောင်နှစ်ယောက်စာနေတော့ညီလိုက်ပါတယ်ကျေးဇူးတင်ပါတယ်